hello အမမေတို့ကျောင်းမီအမဝါခေါ်နေတာဟုတ်တယ်အမပဲဟုတ်တယ်အမဒီကိုပါလာလောက်တာတော့ဒါအမအိမ်လေးဒီဘက်ကအမအိမ်လားဟုတ်တယ်အမကအခုပါလောက်တာတော့အခုလည်းဖုန်းဆိုင်မှာပဲလားဟုတ်တယ်အမဟုတ်ကဲ့ပါအမဒီနေ့ပိတ်တယ်မေဒီနေ့ပိတ်ဘူးလေဟိုမှာနေတိုင်းဖွင့်တာလေဟုတ်တယ်ဆုံးလေးတလုံးဖွင့်ပိတ်တယ်ဒီနေ့ဘာလဲဒီနေ့ကစနေနေ့ပိတ်တယ်မနေ့ကဖွင့်တယ်ပေါ့အမဟုတ်ကဲ့ပါဟုတ်ဘောရပဲရောက်ပါကျွန်တော်တိတ်နာလားဟိုမောင်လေးရမပါဘူးဟိုမောင်လေးကသူ့အလုံးကိစ္စရှိလို့ဆိုပြီးအရင်ခဏပါလားအမကအဲ့လုံးလေးတွေပါလုံးလေးတွေတော့ဒီချက်စီရလေးဒီချက်စီဒန်းလို့ဒီအလုံးလေးဟင်းချက်စီရလို့ပြောနေတာဒန်းမလို့ဒီကိုအမနော်ဘာတော့ဆွဲထိုးလိုက်မှာရဲကြလိုက်မှာနော်ထိုးလိုက်မှာရအမဟိုအိမ်ဆောက်တဲ့ဖုန်းနံပါတ်ကဘယ်လောက်တော့399 နေရနော်ကျွန်တော်ဖုန်းမလောက်မယ်ကို4830ဒါပဲလားဟုတ် hello အကိုအိမ်ဆောက်ပစ္စည်းလုပ်တဲ့သူလားမသိကြဟုတ်ပါတယ်အကိုလားဖုန်းချပါကြမ်းခေါ်မှာဘူး hello